ကျွန်မကတော့ဒေါက်တာဆူဝီပါ။အဲဒီနေ့ကinjection တွေအကြောင်းပေါ့နော်။အခုခေတ်စားလာတယ်။နောက်ပိုင်းမှာခေတ်စားလာတယ် Botox filler trap အကြောင်းလေးပြောပြချင်ပါတယ်။ Botox ကသူကကြွက်သားကိုရှော့ချပေးတာပေါ့နော်။အဲများသောအားဖြင့်ဒီလိုနှစ်ဖူးကျော်နောက်တစ်ခါဒီမျက်လုံးဘေးရီလိုက်ရင်ဖြစ်တဲ့အရေးအကြောင်းနေနောက်တစ်ခါဒီမေးရိုးတွယ်ဖို့ပေါ့နော် V shape ဖြစ်ချင်တဲ့လူတွေနောက်တစ်ခါကျတော့ခြေတစ်လုံးသေးချင်တဲ့လူတွေပေါ့နော်အဲ့လိုမျိုးမှာအသုံးပြုပါတယ်အဲ Botox ကကျတော့ဒီများသောအားဖြင့်လူတွေကဒီမျက်နှာ expression များတယ်အဲရီတယ်နောက်တစ်ခါနှစ်ဖူးမျက်တုံနဲ့မျက်မျက်မှောင်ကျုံနေအဲ့လိုမျိုးဆိုရင်အရေးအကြောင်းတွေအထင်းလာတယ်ပေါ့နော်အဲ့အရေးအကြောင်းတွေကိုနောက်ပိုင်းပို့ပြီးတော့တိတာမလာအောင်ပေါ့ဟိုချိုတင်ကောက်ွဲနေနေလည်းထိုးလို့ရတယ်နောက်တစ်ခါရှိပြီးသားရေးချောင်းလေးကိုလည်းနည်းနည်းတတ်တာတော့လုပ်ပြီးလို့ရတယ်ပေါ့နောက်တစ်ခါကျတော့ဒီ V shape ပေါ့နော်အဲမေးရိုးကြီးတဲ့လူတွေဒီလိုမေးရိုးကားတဲ့လူတွေပေါ့မိသားတော်အဖြစ်အလိုပီကေဝါတဲ့လူမျိုးအလိုမျိုးမှာမေးရိုးကြီးရမျိုးလေးရှိတယ်အဲမျိုးလေးကိုမေး Botox နဲ့ဒီကြွက်သားကိုဖြေလျှော့ပေးလိုက်တဲ့သဘောပေါ့အဲဒါလေးထိုးလို့ရတယ်နောက်တစ်ခါကျခြေတလုံးကြီးတဲ့လူတွေပေါ့နော်အဲမှလည်းထိုးလို့ရပါတယ်နောက်တစ်ခါကျ filler ပေါ့နော်တချို့တွေကျတော့ဟို Botox ကဘယ်ဟာအတွက်သုံးလဲ filler ဘယ်ဟာအတွက်သုံးလဲဆိုတော့တိတ်မကွဲပြားကြတာလေးရှိတယ်ပေါ့ filler ကျတော့သူကဟိုခြိုက်နေနေရလေးဖြေတဲ့သဘောပေါ့ဥမာနှာခေါင်းနေရာမှာလည်းဖြေလို့ရတယ်နောက်တစ်ခါဒီ smile line ပေါ့နော်ဒီ smile line နေရာမျိုးလေးခြိုက်တာနည်းတက်ကြီးလာလို့ရည်ရရည်ရဲ့လူနည်းနည်းရည်ရများလာတဲ့အချိန်မှာခြိုက်လာတဲ့အချိန်မှာအဲ့ဟာလေးကိုဖြေတာမျိုးလေးလုပ်လို့ရတယ်နောက်တစ်ခုကကြာနှာခမ်းပေါ့နော်အခုနောက်ပိုင်းခေစားလာနှာခမ်းဖူးဖူးလေးဖြစ်ချင်တဲ့လူတွေအတွက်လည်းသုံးလို့ရတယ် filler လေးနောက်တစ်ခုကကြာလေးစီပေါ့နော်လေးစီကကြာတော့ဟို V shape ဖြစ်ချင်တဲ့လူမျိုးပေါ့နောက်ပြီးတော့လေးစီနည်းနည်းလေးတိုးတဲ့လူအထက်နည်းနည်းလေးဝင်တဲ့လူဆိုရင်ဒီ filler လေးဖြေလိုက်ရင်တဘာဝကြာကြာနဲ့ဒီမျက်နှာပုံပန်ပို့သွားတာပေါ့နော်ကျိုးကကြတော့ကျိုးကြီးကျိုးသေးဆိုပြီးရှိရဲ့ကျိုးကြီးကကြတော့သူကဒီမျက်နှာကိုတင်းရင်းစေတယ်ပေါ့ lifting effect ပါတယ်အဲနောက်မျက်နှာဒီလိုတက်ကတ်ချက်ချက်ရဲ့ရဲ့လေးဖြစ်သွားစေတယ်အစီနည်းနည်းလေးရှိရဲ့လူမျိုးနောက်ခါမျက်နှာနည်းနည်းတွဲတဲ့လူမျိုးအဲ့လိုမျိုးလေးဆိုပိုသွင်းတော်တယ်နောက်တစ်ခုကကျိုးသေးပေါ့ကျိုးသေးကကြတော့သူကမျက်နှာအသားရည်ကောင်းမှုအတွက်သုံးတယ်များသောအားဖြင့်လေအသားရည်ကောင်းမှုအတွက်များသောအားဖြင့်တစ်ဖက်ကို55ကျိုးနဲ့25ကျိုးတချို့ဆို50လောက်ထိတစ်ဖက်ကိုထည့်တယ်အဲဆိုတို့တဲ့အဖြစ်တော့50 100အလောက်လောက်ထိထဲနိုင်ထဲနိုင်ဘယ်လောက်ပိုကောင်းနေကျိုးသေးရတော့လေပိုပြီးတော့ glowing effect လည်းရစေတယ်အမျက်နှာကြည်ကြည်လေးနဲ့နောက်ချိုးပေါက်လေးလည်းပတ်ပါတယ်ကျိုးသေးရတော့လေ injection တွေထိုးပြီးရင်ကြတော့သူကအနည်းဆုံး alcohol တောက်တာကိုအနည်းဆုံး3-4ရက်တော့ရှောင်ပေးရပါတယ်နောက်တစ်ခါ smoking ပေါ့နော် smoking နဲ့ alcohol 3-4ရက်ရှောင်ပေးပါမျက်နှာကိုနှိမ့်နေတာမျိုးတွေနောက် steam room ပေါ့နော် pound တဲ့တာမျိုးတွေအဲ့လိုမျိုးတွေလည်းရှောင်ပေးရပါတယ် botox တွေထိုးပြီးရင်ဆိုရင်အနည်းဆုံး4နာရီလောက်မှောက်အိပ်တာမျိုးနောက်တစ်ခါလှဲအိပ်တာမျိုးဒီလိုမျိုးခေါင်းမှောက်ပြီးအဲ့လိုမျိုးအိပ်တာမျိုးတွေရှောင်ပေးရတယ်4နာရီလောက်တော့အနည်းဆုံးပေါ့နော် procedure တွေတစ်ခုနဲ့တစ်ခုလုံမယ်ဆိုရင်ပေါ့နော် botox ဆိုဖီလာရိုထရက်တူကတခါလေးတွဲလုတ်ချင်လေရတယ်အဲဒါမဲ့အဲ့ဒါပြီးလို့လေဆာလုတ်ချင်နေဆိုရင်တော့အနည်းဆုံးတစ်လလောက်တော့ခြားတင်နေပေါ့နော်ဘူတော့ပေါ်နော်များတော့အဖြစ်ဒီရေခဲလေးကပ်ပြီးထိုးပေးရုံနဲ့ရတယ်အရင်လည်းမနာဘူးသူ့ရဲ့သုံးတဲ့အက်ကလည်းအသေးဆုံးပေါ့နော်အင်ဆူလင်ဆရင်းရှတ်ဒေါင်းပေးသေးတဲ့အက်လေးကိုသုံးပေးထားတယ်အဲနောက်တစ်ခုကဖေလာပေါ့နော်ဖေလာကျတော့ဟိုထုံသေးလေးအရင်ဆုံးလိမ့်ပေးတယ်ထိုးမဲ့နေရအောင်ပေါ့နော်ထိုးမဲ့နေရနဲ့လိုက်ပြီးတော့ဖေလာအမျိုးအစားပွဲပြားတယ်အဲသုံးရမယ့်အမျိုးအစားကျတော့ဆရာဝန်နဲ့ရွေးချယ်လို့ရတယ်ပေါ့နော်အဲနောက်ဖေလာကအဲ့လိုထုံသေးလိမ့်ပေးတယ်လိမ့်ပြီးတော့မှထိုးပေးတယ်ပေါ့နော်အဲ့ခါကျရင်ရေခဲလေးလည်းကပ်ပေးတယ်ဆိုတော့အနာကျင်းမှုကတော့အနည်းဆုံးပါပဲအရင်လည်းမနာဘူးနောက်ပြီးဖေလာထဲမှာလည်းများသောအားဖြင့်ထုံသေးပါပြီးသားဖြစ်တဲ့တို့ကြောင့်မနာပါဘူးနောက်ခုကကြတော့ဂျိုးပေါ့နော်ဂျိုးကကြတော့ဂျိုးထိုးရင်ကြတော့သူကနည်းနည်းလေးသူဂျိုးသွားတဲ့လမ်းကြောင်းတစ်လျှောက်ကိုတည်နေမယ်ပေါ့နော်ပြီးရင်ကော်လာဂျင်ဂျိုးကြီးအထဲမှာကျန်နေမယ်အပ်ကိုတော့ထုတ်လိုက်မယ်ပေါ့အဲ့ခါကျရင်ကော်လာဂျင်ဂျိုးက6လလောက်ဆိုရင်သူကပျော်ဝင်သွားပြီဆိုတော့အနည်းဆုံးတစ်နှစ်လောက်ထိခံတယ်ကော်လာဂျင်ဆင်သစ်စ်လည်းဖြစ်စေရပေါ့နော်ကော်လာဂျင်လည်းပိုပြီးတော့ပွားလာတဲ့အတွက်ကြောင့်မဟုတ်လို့တင်းတင်းရင်းနဲ့တစ်နှစ်ခွဲလောက်ထိကိုလာပါတဲ့မျက်နှာလေးကိုပိုင်ဆိုင်နိုင်မှာပါ